မေတ္တံတွေ့ပါတေကေဟိမေစတုပတိဟိမေမေမွေလေးခင်ဗျာသွားကျင်နေရှာတယ်နော်ဒါအစိမ့်မရှိတဲ့မွေမို့လို့ပါနော်မွေဝေးတို့မွေဟောက်တို့ဆိုရင်အမိဆွဲဖို့နေနေသာသာနော်တုံးတဲ့ကလောက်ထုတ်မယ်အနေထားတစ်ခုပါနော်ဒီမနိုင်မှာရှိတဲ့ဘုံကြီးတချို့ကဟိုမေတ္တာရှင်လို့လို့တကူရှင်လို့လို့လှုပ်ရှင်ကြတဲ့အကျင့်လေးတစ်ခုရှိတယ်ဗျနော်တချို့ပြောတော့နော်အကုန်လုံးပြောတော့ပေါ့မေတ္တာသူတို့ကသူတို့မေတ္တာရှင်ကြီးလို့လို့ဒါမှမဟုတ်ရှင်နည်းနည်းပဲစွမ်းနေသလိုလို့တကူရှင်လို့လို့ ਨੇ အဲတရိစ္ဆာန်နေနဲ့ပတ်သက်ပြီးတော့တရိစ္ဆာန်နေကနေတဆင့်အဲ့လိုမျိုးပြတာပေါ့နော်အဓိကတော့နည်းနည်းလူအထင်ကြီးစေလို့တဲ့စာနာလေးလည်းပါမယ်ထင်တယ်ဒီဗီဒီယိုလေးရှင်ပြမယ်ပြီးတော့ဒီလိုစင်တူယိုမားကိစ္စတွေပါရှိလဲကျွန်တော်ပြောပြမယ်ကဗ္ဗဒေဝိတာဇာတိန်နံဒိဗ္ဗံမန္တံကထံဝိယယန္တံတိတိဝိရံကောတံတိတင်စပိပတိတေယံအနခေတံမိတ္တပတာတပ္ပတာတပ္ပပါဏိနံတပ္ပတောပိနိဝါရီတိပရိဒန္တပနာမဟိဝိရုပခိဟိမေမေတ္တံမေတ္တံအိယပတိဟိမေစံပြဗုဒ္ဓဟိမေမေတ္တံယွတ်နေတာခန္ဓာတုတ်နော်ခန္ဓာတုတ်ယွတ်နေတာမွေကိုဒါမွေအတွက်ယွတ်ပေးနေရပေါ့ဗျာပြောချင်တာခန္ဓာတုတ်ကိုယွတ်ပေးနေဒါမဲ့မြင်ရတာကြီးကဘလို့ကြီးလဲပေါ့ခန္ဓာတုတ်ကခန္ဓာတုတ်ကအမိဆွဲပြီးရုပ်ပေးရတာလားပေါ့ဆိုလိုတာဗျာမွေဆိုတဲ့တရိစံကတရိစံအတိပဲသူကသူခန္ဓာတုတ်မကလို့မေတ္တာတုတ်ရုပ်ရုပ်ဘာရုပ်နေမှန်းသူမသိမသိတော့ကြောင့်သူသွားကျင်တဲ့ရှိရောသွားမှာပဲအဲ့တော့သူကခန္ဓာတုတ်ရုပ်ဖို့ကိုမွေကိုအမိဆွဲထားတဲ့အနေထားတစ်ခုဆိုလိုချင်တာကမွေကခန္ဓာတုတ်ပြီးတဲ့အချိန်နားထောင်နေတယ်ဆိုတဲ့ပုံစံမျိုးအဓိကပြချင်တယ်ဒါပေမဲ့ထွက်ပြေးသွားမှာဆိုလို့အမိကလည်းဆွဲထားရသေးတယ်နော်ယမေတံကန္နာကိုဆိုတော့ဟိုမအီဘူးတင်ထားတဲ့ဗီဒီယိုပါပဲဒီဗီဒီယိုမအီဘူးပြောထားသလိုဆိုလို့ရှင်တော့ဟိုလေဘေးညှစ်ထားရင်းနဲ့ပြုံပြုံလေးနဲ့ကျမ်းမာချမ်းသာပါစေလို့ပြောနေသလိုပဲတဲ့နော်အဲ့လိုပဲပြောရမှာတင်တယ်နော်ဘောဓမာကိရိစာအပါဒေကိဟိမေမေတံမေတံတွေ့ပါဒေကိဟိမေစတုပတိဟိမေမေမွေလေးခင်ဗျာသွားကျင်နေရှာတယ်နော်ဒါအစိမ့်မရှိတဲ့မွေမို့လို့ပါနော်မွေဝေးတို့မွေဟောက်တို့ဆိုရင်အမိဆွဲဖို့နေနေသာသာနော်တုံးတဲ့ကလောက်ထုတ်မယ်အနေထားတစ်ခုပါနော်အမိဆွဲပြီးတော့ခန္ဓာတုတ်ယွတ်မယ်နေနေသာသာယွတ်ဖို့နေနေသာသာနော်တုံးတဲ့ထိုးပြီးကလောက်တုတ်မှာပါနော်ကလောက်ထုတ်မှာပါတံမေတ္တံဘဟုပတိဟိမေမာမံအပါဒကောဟိန္တိမာမံဟိန္တိတွိပါဒကောမာမံစတုပ္ပတောဟိန္တိမာမံဟိန္တိဘဟုပတောတပ္ပိတတတပ္ပိပါဏတပ္ပိဘုဒ္ဓသကေဝလာတပိပတ္တဏိပတန္တုမကိဉ္စိပါပမာကမအပမနောဗုဒ္ဓောအပမနောဓမ္မောအပမနောသံဃောပမနာဝန္နာနိတတိတ္တပါဏိအဟိဝိသိကာတတပတိဩနာနာပိတရပုမူတိကာနော်တော်တော်ဆဆောပေါ့ပါလိပါပဲနော်အဓိကတော့ကျွန်တော်ဆဆောကအစာပိုင်းကပြောသလိုတကူရှင်ကြီးလို့လို့မေတ္တာရှင်ကြီးလို့လို့နည်းနည်းလူထင်ကြီးအောင်လုပ်ပြချင်တာပေါ့အဲ့အနေထားပါပဲနော်ခန္ဓာတုတ်ဆိုတာအမိဆွဲရောရတာမဟုတ်ပါဘူးပြီးတော့ကျွန်တော်စင်တူယိုမဘာရီရှိလဲဆိုတော့ကျွန်တော်ပြောပြအောင်အဲ့ဖျားမှာဒီဇေဒီတွေမှာဖျားတွေမှာမွေတွေကိုလောင်အိမ်နဲ့မှန်လောင်အိမ်နဲ့ထည့်ပြီးတော့နော်ကျွေးကျင်တာတွေကျွေးဟိုအရင်တော့ကျွန်တော်တင်ခဲ့ဘူးတဲ့ဗီဒီယိုဆိုလို့ရှိရင်မွေရောပြပါဇက်ထဲပိုက်လုံးထည့်ပြီးတော့အပေါ်နဲ့ကရောနဲ့အစာတွေလောင်းထည့်နေရလीအဲ့လိုလှုပ်ချင်သလိုလှုပ်အဓိကတော့ရိတ်စံညှင်းမနှိမ့်ဆက်နေတာပဲနော်အဲ့လိုလှုပ်ပြီးတော့ကောဘကရီအလူငွေရဖို့အတွက်မွေပြစားတဲ့ကိစ္စတွေနော်မွေရှိမယ်နောက်ပါရီရှိမလဲတခြားသူတော်ဘာတွေလည်းရှိတယ်ဗျမွေရတော့အများဆုံးပေါ့ဗျာနော်မွေရတော့အများဆုံးခံရတာနော်သူ့ဟာသူမွေလေးတကောင်သူ့ဟာသူလမ်းသွိုင်းလိုင်းနေဘုရားရှင်မြေပေါ်ရောက်လာလို့ရှင်ဒီမွေကဘုရားလာဘူးတယ်ဆိုပြီးတော့နော်မှန်လောင်ရင်လည်းကောက်ထဲထားပြီးတော့မွေဘုရားတို့နော်မွေတော်ဘုရားလာဘူးတဲ့ဘုရားတို့နော်တကူးရှိတဲ့ဘုရားတို့အဲ့ဒါမျိုးတွေနာမည်တက်ပြီးတော့အလူငွေရအောင်လှုပ်ရှားကြတော့တာပဲ။ဒါရီကျွန်တော်ကအဲ့လိုဟာမျိုးတွေမြင်လို့ရှိရင်ဒီလိုပဲမြင်တယ်ဗျ။ဒီလိုပဲမြင်တယ်။အဓိကကဒီလိုလှုပ်ဖို့အတွက်ပဲငါဒီလိုနာမည်ကြီးချင်တာဖြစ်ဖြစ်နော်။လူထင်ကြီးခံချင်တာဖြစ်ဖြစ်ပေါ့နော်။အဲ့လိုပုံစံမျိုးလှုပ်ကြတာပေါ့။ပြီးတော့ခြေလေးရနွားဦးတက်။ဒါလည်းတရိစ္ဆန်နဲ့ရိစ္ဆန်နဲ့ပြပြီးလှုပ်ရှားတာတမျိုးပဲ။ကျွန်တော်တို့ဒီလိုပဲမြင်တယ်အဓိကတော့တကူရှိတယ်လို့လို့ဘာလို့ပြကျင်တာဗျာအဓိကเนาะသူ့ကိုနွားတော်ဥတိုက်တယ်ဆိုရဲအနေထားတစ်ခုမျိုးကိုပြကျင်တာနွားတော်ဥတိုက်တဲ့အနေထားတစ်ခုဆိုတော့ဘာညာရတော့မဟုတ်ဘူးဗျာလူတင်းကြီးတာပေါ့เนาะ
လူထင်ကြီးတယ်ပေါ့ဒါပေမဲ့ဒီလူဟာတွေကဟိုနွားတွေမဟုတ်ပါဘူးနော်ကြားတွေစင်းနေတော့မဟုတ်ဥတိုင်အောင်စက်ကပ်ဖွဲ့နေမှာလှုပ်လို့ရနေတာပဲငငယ်လေးတွေကမွေးပြီးသင်ပေးထားလို့ရနေတာပဲဗျာနော်ဆိုတော့ဒီလူအလုံးတွေကဗုဒ္ဓလိုင်းစင်းနေမညီဘူးဗျတာရေးရေးပြောရတယ်မညီဘူးမညီဘူးနော်ဆိုဒီမွေတွေကတော့အစိုးဆုံးခံရတာပေါ့ဗျာနော်ကျွန်တော်တို့မြင်ရလို့ရှိရင်ခဏခဏတော့ပြောလို့ရှိပါတယ်ပြီးတော့လိတ်တွေရှိသေးတယ်လေရှိတယ်လေဆိုလို့ရှိရင်ကျတော့ဘယ်လိုမျိုးလဲဆိုဒီလေကဘာလေလဲကုန်းလေလားရေလေလားသူတို့မသိဘူးလေမြင်လိုက်လို့ရှိရင်ကန်နဲ့ပြစ်ထဲထားလိုက်တယ်နော်အဲ့လိုမျိုးလဲရှိကုန်းလေကြီးရေကန်နဲ့ပြစ်ထဲထားတော့သူ့ဟိုလေခမညာနော်ကုန်းကမူလေးနေရာလေးချင်းချင်းလေးမှာဖတ်တွဲပြီးနေကြရတဲ့အနေထားရှိတယ်နော်အများကြီးပါပဲအထရေးဆန်နေနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးလှုပ်ရှားကြတာပေါ့လေနော်ဒီမှာတော့မွေကိုအပီးဆွဲပြီးတော့ခန္ဓာတို့ရုပ်ပေးနေတာပါနော်အစရှိတဲ့မွေဆိုတော့ရွတ်မှာမဟုတ်ပါဘူးနော်။ Okay ပါ။ဒါတော့မြင်ရတွေ့ရတာလေးကိုပြောပြတာပါ။အားလုံးပဲကြည့်ပေးတဲ့ကျေးဇူးပါ။